tabi berikan tugasku. Hamba ini ima ada bawa tumaga praisa dami bandi mleswabra ha unatire dukha bima lamra ramro Vedodhi Ima Adha Bhavam Ikhandako Adha Bhogo Tumaga Shemra Doha Raisa Zami Swandubai Nadi Maime Twiwe Keti Alea Sarami Ba Oko Tumna Doa Nandong Ba Fan Maima Midi Shito Ho Aplay Doma Ten Loa Chapa Dikhe Chunga Tung Ban Wan Cha Nando Ba Yi Ho Zao Na In Zao Na Chong Zao Na Hwa Zao Na Mro Zao Na Tathana Do Zao Nam Yon Na Thakwa Shishi Tamiya Tashi Tattawa Along Dodi Tathya Song Viran Khadding Kangling Labati Kangra Khadding Soring Khadding Kangling Labati Saishan Rekhan Kangling Labati Hosein Nafra Janma Chanda Gabazi Ngai Shishi Bawa Nikhu Bawa Rupru Dhamya Dana Sato Kuto Dodi Nga Lo Shia Do Mepho Naibhango Rakhren Rakhren Chunga Liyam Nanjwa Jesu Prubhase Tadi Ngadi Dwa Baumya Zwa Khanda Pyakrui Dekhe Alevi Yakule Ane Mocha Tehami Chin Bainta Lodo Di Yakubwa Madikha Tega Mukha Nyan Ua Tara Goda Goda Atau Padomi Jiwidam Saza Manobi Sekhabadam Nasa Dami Hangadi Jiwidam Raunan Nache Ku Atago Saza Manobi Swaya Ngatole Sekhabadam Sila Tamam Hibainyahu Sekha Tonga Jemlaku Nasa Zami Maswandoba Shemra
ပရိသံပြုပြီးနောက်မှာထိုင်ပြီးတရားမှတ်ဖို့သူအတွက်ထိုင်ပုံထိုင်ဤကိုဆရာဖရာခံကြားထားစွာကိုတတိယပြီးထိုင်ဖို့ထာညာကားထားတဲ့ထိုင်ဤကအမြင်ခွေဖို့ခါကိုဆန်ဖို့လံကိုတည်တည်ရှိထားဖို့ဝင်လေထွက်လေကိုတတိနဲ့တွန်းဖို့တတိနဲ့ထုတ်ဖို့ယဝင်လေထွက်လေကိုတတိနဲ့တွန်းတတိနဲ့ထုတ်တယ်ဆိုရင်စကားမှာဝင်လေထွက်လေဤခီယာဌာနကိုမိုက်ပလိုက်နှခုံးဝသို့မဟုတ်အထက်နှခွန်းပြကိုခန္ဓာအနည်းအထမှာနှခုံးဝမှာထိချွာကစိတ်ချင်းမှာထင်ရှားလားအထက်နှခွန်းပြမှာထိချွာကထင်ရှားလားဒီနေထကိုတတိရှင်နဲ့မိုက်ကြည့်သိရအကေရနှခေါင်းဝါရှည်မှာထိစွာကထင်ရှားပြီနှခေါင်းဝါရှည်ကိုမှိုက်ဖို့အထက်နှခွန်းမှာထိစွာကစိတ်မှာထင်ရှားပြီးမယ်နေပြီအထက်နှခွန်းမှာအထက်နှခွန်းကိုမှိုက်ဖို့မှိုက်တဲ့အခါလေးထိရဲလို့ပဲမှိုက်ဖို့ဝင်လေထိရဲထွက်လေထိရဲလို့လီနဲ့တွဲမှမှိုက်တာထီးရဲလို့တလုံးတည်းမှတ်ဖို့သေဆိုးကမှတ်ဖို့မတတ်လို့ပတ်တယ်ခါဝင်လေထီးရဲထွက်လေထီးရဲဝင်လေထီးရဲထွက်လေထီးရဲလို့ပိုက်ပြီးနေပြီရဲအမှိုက်လို့ခေါ်ရင်တတိနောက်မှာအဖိတ်အပြည့်ကိုရှုပေမယ့်ခါလေးစိတ်မှပြုံးမယ်လားလေဆိုရင်ဝင်လေဖိတ်တယ်ထွက်လေပြက်တယ်ထွက်လေဖိတ်တယ်ဝင်လေပြက်တယ်ဤပိုင်းအမှားမှားအယွန်းယွန်းမှတ်ပြီအစမကောင်းအနှုံးမတိချလို့အစကပဲမှတ်နီးမတတ်မှတ်နီးမတတ်ဒီခါနောက်မှလေအဲမလန်နီးပေါ်ခါဝင်လေဖိတ်တယ်ထွက်လေပြက်တယ်ဆိုစွာဖိတ်စွာကတယောက်ပြဲစွာကတယောက်ရပဲဖိတ်နေအဲဖိတ်တယ်ပြဲတယ်ဆိုစွာတယောက်တည်းတမျိုးတည်းကရှိနေရဆက်အခုဝင်လေကဖိတ်ပြီးထွက်လေကပြဲတယ်ဆိုတယောက်တစ်ခါစီရအမှတ်မတက်လို့ပါငင်္ဂအောင်စကတိကပဲဝင်လေထွက်လေလို့ပိုက်ပြီးလာပြီအဲဟိုဖိတ်ပြန်မယ်ကတယောက်ခါစီပြလာ။ကျန်ဝင်လေထွက်လေလို့စိတ်မှာဆွေသွေးပြီးကမမိုက်လေထိချွာပဲပြီးဖို့။ထိချွာတော့သိတယ်။နောက်ကတတိပ။ကျန်တတိနဲ့တိဖာမျိုးကတတိကိုသမာဓိဖိတ်အောင်ပွားလေဆိုစွာ။တတိနှစ်ပီသုံးပီပီပီသုံးပီလေးပီနဲ့ရပါအတိတိဖန်မြတ်ကြီးကိုကိုသိလာစိတ်ဟာတခါတနေရာတော့မလာမရောက်မထွက်ပြီနဲ့တနေရာတည်းမှာငြိမ်းနေတယ်အဲစိတ်ဤတနေရာတည်းမှာငြိမ်းဝတ်နေခဲ့သည်တမာတိစိတ်ပင်ယင်းတမာတိစိတ်ဟာကိုယ်အနေထားမှာကိုစီလို့လဲလာတုံတိုက်ပြီငိမ့်နေဆိုစွာငါမိနစ်ကလေးငိမ့်နေလို့မရဘူးစေမိနဲ့စေငါမနဲ့ရာရှင်ကြီးကငိမ့်နေညာလက်တူလေးဆိုရင်လီငိမ့်မထွက်တဲ့ခေါင်းတိုင်မိပါ
တိုက်ခန်းတင်းမှာထွက်ထားပြီထွန်းထားပြီဘယောင်းတဲ့မိဟာလီမတိတ်တဲ့အတွက်နဲ့မိစာနဲ့စီကိုလုံကျွမ်းပြီးကငရင်းလို့တဖက်ဖက်လုံးနေရဲ့မညွှဲဟာဘေဖက်ကိုလေးမကိုင်းညာဖက်ကိုလေးမကိုင်းငိမ့်ပြီးစီနဲ့မိစာကိုသာတဖက်ဖက်လုံးနေညာလတ်တူသမာဟိတလို့ခေါ်သမာတိစိတ်ပေါ့ငိမ့်နေဟာဒီမိတိုင်းဖျောင်းတိုင်းမိငိမ့်ပါငိမ့်လို့ဒီပိုင်းရှိနေရအပိုင်းရှိနေလို့စိတ်ကိုရေလောက်မွေးမှုလို့အပ်ပြီးရဲ့စိတ်ဒီပညာလို့ခေါ်တယ်ဝိပဿနာပညာနဲ့တွေးဖက်ညီရဲ့စိတ်လို့ခေါ်ပါတယ်ဉာဏ်တမာတိစိတ်ကိုဝိပဿနာပညာနဲ့တွေးရင်ဆိုဆိုကစူးစူးစိတ်စိတ်ကြိဖန်မြတ်ပြီးရဲ့အကလိခန်အပေါ်မှာထိုင်လာပြက်လာထိုင်လာပြက်လာရပါမယ်ပါအဲရတတိနဲ့ကိဖာမြဲထိနေဆွဆွာပါလေထိနေပြောင်းလာထိနေပြောင်းလာအဲရာချိန်တူစူးစူးဆိတ်ဆိတ်တင်းနေလာရဲ့ချက်ဒီအဖိတ်ပြည့်ရှိကိုမဲပြစ်ခဖိတ်ပြက်ပါဖိတ်ပြက်ပါလို့စုံနေဖို့လေမလို့သိပဲစိတ်ကမှိုက်နေဖို့လေမလို့မှန်သိနေဖို့လေဖိတ်လိုက်ပြက်လိုက်ဖိတ်လိုက်ပြက်လိုက်ဒီပိုင်းဖိတ်လိုက်ပြက်လိုက်မှန်နေစွာသည်အဲနိဗ္ဗာန်ရောက်ဖို့ကြင်ထူပါဘုရားပရိက္ခာဒုက္ခဆိုခါတဲ့စကားဇီဝိတံစာဇာမာနောပိတိခါပစ္ဆံနသာဇာမိဒီတိခါလို့ခေါ်ရင်မဲ့ခင်ရှိပေါ့အကျင့်ကိုမစွန့်ရအဖိတ်ဖြစ်တာစာပြီးကိနရန်ချက်ပြီးဘာသာသနာတွင်းမှမှဘာအဆုံးမှကိုလက်ကင်ရာမှဒိညာရှိဖိတ်နေအာဆုံးမကိုလက်တင်ပါရဲ့အင်းညာဖိတ်ဖို့ခင်းရဲ့ဤခန္ဓာကြီးဟာဒုကောင်းခံမှာပြီးနင်းနေအဲသမုဒ္ဒရာထင်မှာပြီးနင်းနေတောထေတောင်ထေတောင်ကားထေကူထေယင်းထင်မှာနင်းကလေးအစီကလွဲ့တယ်လို့မရှိဒါဖိတ်လို့လေဆိုရင်ဒီခန္ဓာကိုယ်ကအပီကိုဆောင်နေခန္ဓာရှိကေပီမျိုးခန္ဓာဆိုသောဖိတ်တယ်လည်းပါပဲအပီဖက်တော့ကိန့်ချင်းနေဇာတတမရဏဟောတိလို့လမ်းယုံများမဆာဘာမင်္ဂတာခန္ဓာကလေအပီကိုဆောင်ခွေလို့မှာအဲ့ရဲ့အပီကိုရှောင်ထွေးလို့မရခင်အဲဒီခန္ဓာမရှိအောင်လုံနိုင်ကြည်အပီကလွယ်ဖို့ဒီခန္ဓာမရှိအောင်လုံနီးဖရပွင့်လာခမဲ့ဆောင်ကတည်အဲခန္ဓာမရှိအောင်အပီမမဲအောင်နေနီးလက်အပီမမဲအောင်နေနေဆိုတာတတိနဲ့ညာနဲ့နေဆိုရင်ဒီမမေအောင်ငင်းနေ။အင်္ဂါခန္ဓာကိုယ်မှာတတိပဋ္ဌာန်ရှိလို့ခေါ်တယ်။ကာယဝေဒနာစိတ်တဓမ္မတတိပဋ္ဌာန်၄မျိုးတမျိုးမျိုးနဲ့နေထိုင်နေကြီးရဲ့နေထိုင်ရဲ့စားလို့နေရဲ့လောက်ပါပဲ။ရဲ့ခန္ဓာရဲ့ပုဂ္ဂိုလ်ဒီမဲ့မမေဟာမာနလည်းမမေဒီမဲမမလဲလမ်းကိုရှောင်းနေသူ။ဒီပိုင်းလို့ဆိုလို့။အဲတော့ကာယကိုဖိတ်ဖိတ်ဝေဒနာကိုဖိတ်ဖိတ်
စိတ်ဓာတ်ကိုဖိဖိဖိဓမ္မကိုဖိဖိဖိတတိပဋ္ဌာန်၄မျိုး၃မျိုးမျိုးကံပြီးလောက်ပါတယ်။ညာကဘုံကြီးကာယဝေဒနာတတိပဋ္ဌာန်၄ပြောပါတယ်။ဒုက္ခန္တာအပေါ်မှာတတိထစွာကိုကာယ ानु ပဒနာတတိပဋ္ဌာန်ရဲ့တတိရှိကိုဖိပြည့်မလဲအောင်ပေါ်နေစွာသည်တတိပဋ္ဌာန်ဘာဝနာဖိလာတယ်။ဝေဒနာကိုဖိပြက်မယ်အောင်သိစာတိတတိပဋ္ဌာန်တတိပဋ္ဌာနာဘာဝနာဟဲ့ပါဝေဒနာလို့သိနေစွာကတတိဖိပြက်မယ်ပြီးကအဆက်ဆက်ပေါ်နေစွာတတိပဋ္ဌာနာဘာဝနာဟဲ့စိတ်တ ानु ပဒနာစိတ်တ ानु ပဒနာကိုဇာကိုရှုလေဆိုပြီးစိတ်ကိုစိတ်ကိုရှုစွာသည်စိတ်တ ानु ပဒနာတတိပဋ္ဌာန်အစိုင်နဲ့ဟုတ်ပြီစိတ်ကိုတတိထားပြီးရှုနေစွာသည်စိတ်တ ानु ပဒနာဖိနာပင်တူပမာတုတ်တန်စကားကားဆိုပြီးစိတ်ကိုခန္ဓာအစိုင်နဲ့ဟောထားလို့နောက်ဆုံးမှာဟောထားတယ်မဆောပါဖိနာပင်တူပမာဥပါဝေဒနာပုဂ္ဂုလူပမာမရိစိကုပမာတဉ္ညာသင်္ခါရကတလူပမာမာယုပမိန်စဝိညာဏဒေတိတာဒိသဗန္ဓုနာလို့ယင်္ဂါနာမှာဆိုရင်စိတ်ကိုနောက်ဆုံးမှာဟောတာအဲရုပ်ခန္ဓာဝေဒနာခန္ဓာသင်္ညာခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာလို့ခန္ဓာကိုယ်ကိုအစိုင်ထားပြီးဟောရင်တော့စိတ်ကိုနောက်ဆုံးမှထည့်ပြီးဟောထားတယ်တတိပဋ္ဌာန်အစိုင်နဲ့ဆိုရင်အဲကာယ ानु ပဒနာတတိပဋ္ဌာန်ဝေဒနာ ानु ပဒနာတတိပဋ္ဌာန်စိတ် ानु ပဒနာတတိပဋ္ဌာန်ဓမ္မ ानु ပဒနာတတိပဋ္ဌာန်ဓမ္မ ानु ပဒနာဆိုရယ်ဆိုတော့မှပညာနဲ့သင်္ခါရကိုရှုခေပုံကိုဓမ္မ ानु ပဒနာတတိပဋ္ဌာန်လို့ခေါ်တယ်။အဲဒီဘုံလေးအခုပရောပလာဘုရားကစိတ် ानु ပဒနာစိတ် ानु ပဒနာတတိပဋ္ဌာန်အစိုင်နဲ့ဟုတ်ပရောပဲ။တတိပဋ္ဌာန်အစိုင်နဲ့အဲတော့ဖိနပင်တူပမာဆိုရေကာထာအစိုင်နဲ့ပြုခဲ့တော့ဟာပင်ညက်ခန္ဓာကိုပြောဟာပေါ်အစိုင်ကြတယ်သို့သောတတိပဋ္ဌာန်အစိုင်ကိုထားရတဲ့လေကာယ ानु ပဒနာပြီးကညာကဝေဒနာ ानु ပဒနာပြုခါရင်ဒီနေ့စိတ် ानु ပဒနာပြုစိတ် ानु ပဒနာကိုရှုရခါမဆောမကကမရိအဲမာယုပမိန်စဝိညာဏလို့ဟောတာဝိညာဏဝိညာဉ်နဲ့ခန္ဓာဝိညာဉ်နဲ့ခန္ဓာခေါ်ရတယ်စိတ်ကိုဝိညာဉ်နဲ့ခန္ဓာကိုဝိညာဉ်နဲ့ခန္ဓာဆိုတာစိတ်ပဲညဝိညာဉ်နဲ့ခန္ဓာစိတ်ကိုမာဝိညာဉ်နဲ့ခန္ဓာကိုကြတဲ့မာယုပမာမာယုပမိန်စလို့ဆိုတော့မာယုပမာမျက်လေးရုံနဲ့တူစွာကတ္တပံရှုရည်မျက်လေးရုံနဲ့တူရဲ့မျက်လေးရုံပုံစံမျိုးကလေးဒီဘယ်လိုပြောစမ်းမျက်လေးရုံဆိုစွာမျက်လေးပတ်နေစွာဟောမမလန်ဖူးပဲလေးကြောက်ဖို့ပေါ့ကိုယ်ကိုယ်တိုင်ကြည့်ဖို့ဟာလေးရှိဖို့မျက်လေးပတ်ရဆိုရင်နေရာမှာမျက်လေးစရာသည်လူပေါ်ပါရင်အရုပ်ကိုတည်းများသည်ငကိုကမရှိငကိုရှိချာကဓမျိုးလူပေါ်ပါချာကတဖုံအရှိကုန်ပေါ်ပါလူပလရှင်စွာကိုဟာပါဥပမာအစာဘက်ကိုဖိတန်ကဖိတာလုပ်ပါရှင်ပြန်
လကိုရှိတဲ့သေးကိုသက္ကလောကချင်တယ်ဗျာလကိုရှိတဲ့သက္ကလောကိုလေသေးလောကချင်ကိုပါအဲမဆွေးကိုနောက်တစ်မျိုးသိသာတုံလောကချင်တယ်လောကသိသာတုံကိုမဆွေးလောကချင်ကိုလောကနမေကိုကမျက်လှည့်ဆိုအတွက်နဲ့ရှည်ရင်ကျွေးကိုမမြင်တတ်အောင်မျက်စိကိုလှည့်ထားစွာပဲငါကိုရှည်ရင်ကျွေးကိုမမြင်ရသူပတ်စွာကိုပဲမြင်ရပေါ့ညပိုင်းသူပတ်စွာကိုပဲမြင်ရဖို့အနေနဲ့ပွေးကြအောင်ပွေးလေထင်းမှာမျက်လှည့်တွေကမျက်လှည့်ကိုပန်းတခါတခါညမျက်လှည့်တွေကလေပြော့တယ်ကျွန်တော်လင်းနေကြပါလင်းနေစွာကိုဖမ်းပို့ဆိုလေဖမ်းပါအဲမဖို့ပါတိစီအမြဲလေးဟုတ်ဒီကရင်မြဲလေးဟုတ်ကိုကြည့်ရင်ယောက်ျားဟာမျက်စိအမှန်ရှိလို့မြဲလေးဟုတ်ကိုကြည့်ပြီထိုမြဲလေးဟုတ်မှာပုံစံအမျိုးမျိုးနဲ့ပုံပြီးငါကိုကိုဖို့ပါခင်မရှိပုံစံအမျိုးမျိုးကိုပြနေတယ်လေတခုမှအနှိမ့်မရှိပုံလေးဖောက်ပန်ပြည့်စုံနေလေလို့မရလေမြင်သေးတော့တခုလေးငါကိုအတိုင်းခံမိဆောင်တော့ပါအခုတမျိုးအခုတမျိုးအခုတမျိုးအဖန်ပုံလေးနေမြင်သေးတော့ဒီကောကအဲမြင်သေးဟုတ်ကိုမျက်စိရှိသူသည်မခိုင်မမေးတက်တဲ့ပလုံလေးဖောက်ပြန်ပြစ်စီနေလို့မဲရအပိုင်းကြည့်ရပိုင်းလိုက်ဒီခန္ဓာကြီးမှာစိတ်ဟူသည်မြတ်တက်တဲ့ပလုံလေးဖောက်ပြန်မမေ့တဲ့တခုကိုမအောင်ခဲ့ပါအနှိမ့်မပါဘူးအနှိမ့်ရှိဒီတခုကိုမလဲအောင်ခဲ့လိုက်မဆောဖာပင်လာပင်သူမှတုတ်တာဆိုထားတယ်ဆိုတာဆိုရင်မြင်းလေးရုပ်ကိုကြည့်တဲ့ပုဂ္ဂိုလ်ကြီးရဲ့မြင်းလေးရုပ်ကိုတစုံတရာစောက်ဖွေကိစ္စလောက်ဖွေကိစ္စဆောင်ဝဲဖွေကိစ္စသုံးဖွေကိစ္စမှာအသုံးချဖို့လို့ခုလိုမှာဟင်းရင်းဒီတဲ့တဲ့အဲဖိတ်ဖို့ပြည့်စည်ခင်းဒုဆသူညာတကောသာရှိတယ်ဉာဏ်လာတူဒီခန္ဓာမှာမလင်နေရတဲ့မလင်ဆိုင်ကောင်းနေရတဲ့ကောင်းဆိုင်နာနေရတဲ့နာဆိုင်စောင့်နေရတဲ့စောင့်ဆိုင်လောက်ကံတွေအခါဖိတ်တည်လောက်ဆိုင်စိန်းသောကံတွေအခါဖိတ်တည်ကံတွေရိစိတ်ဒီကိုနောက်ကတတိရှင်နဲ့လိုက်ပြီးကျဆုံးသာဆင်ခင်ပြီးသိပါလားတတိရှင်နဲ့လိုက်ပြီးဆုံးစားဆင်ခင်လို့ပြေခေရင်းစိတ်ဟာအကောင်းသိဆင်ပြီးဖိတ်တယ်ဖိတ်ပြီးကြောက်လာတယ်မယ်စိတ်ကိုပဲကဲမလာသေးလားအဲကြောက်စိတ်ကိုကဲမလာသေးလမ်းစိတ်ကိုပဲကဲမလာသေးစာစိတ်ကိုကဲမလာသေးလောက်ကင်စိတ်ကိုတတိညာကဲပေါ်လာသေးကံရီတွေးရစိတ်ကိုတတိရှင်နဲ့ကိမလာပြေတတိနဲ့ကလိုက်ပြေကြီးစိတ်ဟာဖိပိပြည့်တည်သဘောပဲရှိရဲ့လားရဲ့စိတ်မှာငါမပါလားအမင်းမွေးရလာကပဲငါငါလို့ကိုယ့်ကိုယ်စိတ်ထင်မှာထင်နေစွာကြိကြီးရဲ့စိတ်ထင်မှာငါမပါလားသူကဖိပိပြည့်စွာပဲပါရဲ့စိတ်ထဲမှာသူမပါရဲ့စိတ်ထဲမှာပုပ်ကောမပါရဲ့စိတ်ထဲမှာစိုက်တော်မပါအသက်မပါလိုက်ပါမပါစူးစူးဆိတ်ဆိတ်တေးလာခါလင်းလင်းထန်ထန်သိဟဲ့လားညကရဲ့စိတ်ထဲမှာငါသူပုပ်ကောစိုက်တော်အသက်လိုက်ပါမပါမေးရေလို့ခေါ်တဲ့တခုရှိသေးတယ်တခုမပါချမ်းသာလို့ခေါ်ရပါလေတခုမပါစိတ်ကထင်နေကြပါအဲဒုက္ခလို့လည်းမပါတက်တက်ဖိတ်ဖို့ပြည့်တယ်ဟာလည်းဘယ်သူမှရှင်းခုံးနေကြပါ
တဲ့တယ်လေလို့ခေါ်တယ်။ကုန်းဝင်မွားလေလို့ပြောလောက်လေခုနေမပါလား။တဲ့တဲ့ဖိတ်ပေါ်လေပြောင်းလိုက်ဒါနဲ့ပြီသူ့မှာသူ့ကိစ္စနဲ့သူ့တရှင်ကုန်တယ်။အဲ။ငါကဒီစိတ်မှာအဲလိပ်ပါတော့အစဲတော့ငါတော့ပုဂ္ဂိုလ်တော့သတ္တဝါတော့ထိုင်နေอยู่စနေတော့ဒီလေတစ်ခုလေးမပါတယ်နဲ့။လေတဲ့တုံးဖို့မလားစွာမျိုးလကူကိုကငါသူပုဂ္ဂိုလ်တတ္တဝအတ္တလိပ္ပမရှိစွာမျိုးပဲဒီပိုင်လို့မျက်စိရှိသူမင်းလို့ဆုံးဖြတ်တာလေလက်ချက်ကိုအနှိမ့်မရှိဘူးအတ္တအနှိမ့်မရှိအတ္တအနှိမ့်မရှိစွာကပုဂ္ဂိုလ်တတ္တဝလူလက်ပတ်မှာအတ္တလိပ္ပဆိုရင်ဒီပိုင်အတ္တအနှိမ့်မရှိဒုက္ခအနှိမ့်မရှိတဲ့တယ်လို့ခေါ်ရင်ဒုပ္ပအနှိမ့်မရှိမလေးရဲ့ခံရတော့ဒုဝအနိုင်မရှိတဲ့တဲ့ဖိတ်ဖို့ပြည့်စင်နေတယ်တပေါ်လို့ဟာတတိနဲ့ညာနဲ့လိုက်ခဲ့လို့ဟာလန်းလန်းထန်ထန်သိမယ်လားရေရပိုင်းသိမယ်အောင်ရှုကဆုံးဖြတ်ရကြတယ်အေးစိတ်လို့ခေါ်ရင်တပေါ်ဟာပုဂ္ဂိုလ်တတ္တဝါမဟုတ်တယ်ဘယ်ဖိတ်ပြီးပြည့်နေတယ်တပေါ်ဖိတ်တော့တော့အနိုင်တကြီးမရှိစွာပဲ။ဒီပိုင်းဆုံးဖြတ်ချက်ကြရဲ့လား။မဆောဘာစကားတော်အသိဆုံးပဲ။ကိဉ္ဟိပိယဘိက္ခေဝိညာဏေတာရော။လောကမှာအလုံးလုံးပြီးနေတဲ့မင်းလို့လုံးပြီးစာလို့လုံးပြီးနာလို့လုံးပြီးစာသောက်လို့လုံးပြီးစင်ကြေကေလို့လုံးပြီးဒီပိုင်းလုံးနေရတာမှာသိစိတ်ဟာမနည်းကိုပဋ္ဌာန်းတယ်။ပဋ္ဌာန်းနေလေရင်သိစိတ်ကိုတခုလေးဟုတ်တိပိုက်တိမေလို့ပြေခွန်ရပါဖိတ်တိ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 ဖြစ်ရှိရဲ့ဒါဒုက္ခအစုပဲဖိတ်ပြဲဒုက္ခအစုပဲလို့ညပိုင်းဆုံးဖြတ်ချက်ကြအောင်ပေးညပိုင်းဆုံးဖြတ်ချက်ကြအောင်ပေးပြီအဂိခံကဖိတ်ပြဲပညာကမဲ့ညပိုင်းသူဝင်လာသူအဲကင်ဟိပိယဘိက္ခုဝိညာဉ်နေတာတော့ရတော့မဲရီအခါကြားရီအခါနိုင်ရီအခါစားသောက်တဲ့အခါလုတ်ပင်ရီအခါဖိတ်တိစိတ်မျိုးကြံရီအခါဖိတ်တိစိတ်မျိုးဆိုအမျိုးမျိုးစိတ်ဖိတ်တိကြံရီအခါလေလောဘစိတ်ဖိတ်ခြင်းဖိတ်ဖို့ဒေါသစိတ်ဖိတ်ခြင်းဖိတ်ဖို့အဲမာနစိတ်ဖိတ်ခြင်းဖိတ်ဖို့မနာလိုရဲ့အိတ်တာစိတ်ဖိတ်ခြင်းဖိတ်ဖို့သူများကိုမချူးစိတ်ငုံစုရမိတ်ဆွေရစိတ်ဖိတ်ရှင်ဖိတ်ဖို့ဟာတိဟာဖိတ်ဖို့ပြီးကြည့်ရိုက်တည်မိတည်လို့မရှိပါဘူးဆိုလိုစွာကဖိတ်လာရဲ့စိတ်အပေါ်မှာတတိခြေကိုင်းလို့မကေးလို့ဟာဟဲဟာတိကိုငါငါဟာလို့ယူနေစွာလားအဲတတိခြေကိုင်းလို့စိတ်မှာတတိခြေကိုင်းလို့ပြေးပြီးသူ့တဖို့မှန်ကိုသိလာရစေတီဖိတ်ပြီးပြက်တည်အပေါ်ပြီးရှိလေမဲလေးဟုတ်လို့တခုလေးကင်ကြာတွေ့ကြမှာပွေပြီးကြပြီးစွာရတခုလေးကင်ကြာတင်ကြမှာနေပိုင်မဲလေးဟုတ်ပုံတလမျိုးမဲလေးဟုတ်ပြီးအနှိမ့်မပါအပါမရှိတခုလေးတွေ့ကြကင်ကြာတွန်းကြမှာလေပိုင်းဒီခန္ဓာမှာရှိနေအပိအပိသောစိတ်တည်းဟာလေတခုစီတခုစီဉာဏ်နဲ့ကြည့်ပြီးဉာဏ်ရှိသူအဖို့ဟာမှာအရှိနိပဲအရှိနိဆိုစွာကငကိုကိုကမရှိပုဂ္ဂိုလ်မရှိတတ္တဝါမရှိအသက်မရှိလိပ်ပါမရှိငါသူမရှိညာကိုငကိုကိုကမရှိဆိုတော့အရှိနိသောစကံညဝခာယတိအရှင်းကြီးလို့ပဲထင်ရိတ္တကဆိုစွာအတုမကြတခုမှလေတုံဖို့မှာဘုဒ္ဓဘုရားမေလျောပြီးတခုမှမှတုံဖို့မှာဟောဘုနဲ့ဘုစောက်ပင်မှလေတုံဖို့မှာဝါဖို့နေရာမှလေတုံဖို့မှာလောက်ပင်ဖို့နေရာမှလေတုံဖို့မှာတခုမှလေအတုမကြ
นี่ยเป็นตะคุ้งมาเลยตุ้งไม่ใช่อาหารกูใครตะไคร้เนี่ยวะตุ้งไม่ใช่อันนี้ออฟเฟนซ่าเลยใส่มาแทนดีปิ๋นเนี่ยอะวุ่นดีบะดีใส่ปองมาเมื่อสว่าตีไอ้ตัวคอยตะใส่ปองตัวตีไอ้เปล่าเลยตีไอ้เปล่าเลยตีไอ้เปล่าเลยที่หาเนี่ยตุ้งมาอุปสรรคสงวนเนี่ยยังอ่ะเอ้สิ่งมางาตูปกโกใส่ตัวลงแน่บันมาอาเซ่เลยปะตะคุ้งนิ่มชีแต่แต่ดุขะเกวันละตะดุขะขันตะตะสมุนติโยโหติดุขะสุวีไพปนนิสวาลุจะไปแม่อองเกบาจะไปแม่อองเกตะเกสวันเวนเทมาตติญญาเนี่ยတွေ့လာတတော်ဘိခဝေဘိခုသံပဇာလောကာလအာဂမေယလောလက်စွာဖွာလက်ညွန်တိုင်းတတိရှင်ညာရှင်နဲ့နေဖို့တိုင်လာဒီမှာတတိညာနဲ့နေဖို့တိုင်လာပြီနေစေပိစုပန်မှလေးချမ်းသာတယ်ဒါပေဆိုအပူပဲစိတ်ထင်မှမဝင်လို့မဲညာဖို့ညာရဖို့အကောင်းကြီးတကုံးလေးပေါ်လာတယ်။အဲ။ရစိတ်ကိုအဖိတ်ပြေးစီသေးလို့နေတယ်။လွေရင်းနေပြီ။မတိလို့အလွန်ခက်နေဆို။အင်္ဂုံလေးရှိခန္ဓာမှာသရဟာနေသူတည်။စိတ်ကိုမင်းမင်းစိတ်ကိုဖိတ်ကြည့်။ဖိတ်တယ်လို့တည်။ရလာပြီဆိုရင်လေရလာတယ်လို့တည်။မတိရအပိုင်းမတိရအနေထားမဖြစ်စီရေလာအဲဟိုဒီစိတ်မှာဖိတ်ကြည့်ဖိတ်တယ်လို့ဒီသမုဒ္ဒယဓမ္မအနေနဲ့ပြည့်ကြည့်ပြည့်တယ်လို့ဒီနဝရဓမ္မအနေနဲ့ပြီးလျှော်လာတော့ပဲနောက်ကလမ်းလို့ခေါ်မေဃသိစ္ဆာပါနေနဲ့ဖိတ်ကြည့်စိတ်ကြည့်ဖိတ်လာပြီမတိပြမရှိလိမ့်ပါစေမတိပြနေကမတိသူကိုရဲ့စိတ်ကနှက်ချက်တည်းတိပြဆိုကြသူနှက်ချက်ပုံမှာအဲဖိတ်စွာကိုလေးတိပြစွာကိုလေးတိခေစိတ်ဟာတိနေသူအပေါ်မှာငါဆိုရဲ့အနေထားတော့မှာသူအလွဲ့တိနေရဲ့စိတ်ကိုအလွဲ့တင်းနေသိပြီဖိတ်လာစွာလေးတိခေပြေလာစွာကိုလေးမြဲဒါသတိပဋ္ဌာန်ဘာဝနာယင်သတိပဋ္ဌာန်နဲ့ဘာဝနာနဲ့နေပြီးဝိသုပ္ပန်ခန္ဓာမှာစံတာစွာနေထိုင်ရလို့လဲဆိုရပါလေလားသတိပဋ္ဌာန်ဘာဝနာကိုစိတ်တ ानु ပဒနာဘာဝနာပေါ်လိုက်တယ်ဆိုရင်စိတ်နဲ့ပတ်သက်တဲ့နေရာမှာအာတဝလို့ခေါ်တယ်ကာမတဝမျိုးဘဝတဝမျိုးဒိဋ္ဌာတဝမျိုးအဝိဇ္ဇာတဝမျိုးဒိဋ္ဌာတဝဆိုဥဒ္ဒါပုဂ္ဂိုလ်ငါသူပုဂ္ဂိုလ်တိုင်းဆိုအသက်လိပ္ပမယ်မူယံဒိဋ္ဌာတဝမျိုးတိဟာဖိတ်ခွန့်လာပါသဘာဝမှန်ရှိကိုသိတော့ယံသဘာဝမှန်ရှိကိုသိတော့ကာမတဝဒိဋ္ဌာတဝအဝိဇ္ဇာတဝအာတဝတမဝင်ကြီးအာတဝတဖိတ်ခွင်းမရအောင်ကျင့်ရင်ကျင့်စဉ်တိုင်းဟောလိမ့်ဆိုတော့ဒီအာတဝတတိဖိတ်ခွင်းမရပြီးဂါဂါနေကြီးဂါဂါကွာလာဖို့နောက်လုံးဝဖိတ်ခွင်းမရပြီးနေချုံနေတော့ဘူးအခုဝိပဿနာညာအစွမ်းဆုံးဖိတ်ခွန့်ဝင်ခွန့်မရစွာကိုကိုအလုံးလုံးဖန်မြောက်ကြီးတိလာရဒီဟာဖိတ်ခွန့်ဝင်ခွန့်မရလို့မလင်လာတိလာတယ်အရိယမင်းညာပောက်တဲ့အခါအမိဘပုတ်ဆက်လာလုံးဝဖိတ်ခွန့်မရတယ်အဲတော့ဝိပဿနာရှုသင်ပြီးမိမိဤဝေဒုက္ခပေမလွတ်အောင်အစာကပုခရဲ့စကားနဲ့ဆိုရင်အတီကလွတ်အောင်လုပ်နေဆိုပါလေလုံးလေးလုံးပဲအဲဆက်ကို
ငိမ့်ဆင်ဆင်ထားပြီးတတိရှင်နဲ့တွေးတတိနဲ့မတွေးရစိတ်ဒီအလုံးလုံးလုံးကတတိနဲ့တွေးဘိက္ခာပုသမလေးတတိနဲ့တွေးပြီးခန္ဓာမှာစိတ်ဖြစ်သမျှအဖိတ်ဖြစ်ရှင်မဲ့အောင်ပြေဖို့ဖေကဖိတ်ပြီးပြဲလေးနောက်ကပြီးရစိတ်ပန်းနေအောင်ပြေပါသင်တရားလေးမဝင်လေရံပြီးဟိုဒါလို့ကိုပြန်လေးစိတ်မငင်းဆိုပြီးအဲစိတ်လေးမပြည့်ကြည့်ကိုယ်လို့ကိုယ်လို့ဝါဆိုပြီးအဲစိတ်ကိုငင်းအောင်လို့စိတ်ကိုငင်းအောင်လုပ်ပြီးအဲပေါ်လာစိတ်သဘောရှိကိုဖိတ်မှုပြဲမှုမလဲအောင်ပြေပါတွေ့စိတ်ပေါ်ကလေးနောက်ကလိုက်ပြီးတင်ရပါဘူး။ဆန်စိတ်ပေါ်လေးဒေါသစိတ်ပေါ်လေးတရားမှန်ဉာဏ်နဲ့အလူပြီးရှင်ရဲ့စိတ်ဝင်လာရှုပြီးဖို့ဒီလားဆောက်ပြီးရှင်ရဲ့စိတ်ပေါ်လာရင်အဲဒီကိုရှုပြီးဖို့ဆိုတာငြောင်ရောပေါ်လာပါရဲ့။အဲပြောင်းလာပါရဲ့။ဒီပိုင်းစိတ်ကစိတ်တင်းရဲ့စိတ်ဝင်လေသတိနဲ့ညာဟာအမေ့စားပေါ်ပြီးနေပေါ့။တတိယဉာဏ်ပေါ်ခွန့်ဖိတ်ခွန့်အားစွာသည်မဲစိတ်ပေါ်နေလို့ခေါ်ပါတယ်။အဲမဲစိတ်ပေါ်နေလံကုန်မှန်နေရှိကဖိတ်ပြနောက်ကမဲလံကုန်မှန်ပြီးလိမ့်နေ။မဲရင်လံကုန်ဆိုမှအောင်လိမ့်နေပါတယ Thank you.
Thank you.
ရှင်တော့စိတ်ပါလေရှင်စိတ်ကလေးတတိချမှာပဲပါလေတတိနဲ့အမောဟာရှိကလေးပြီးဖိုက်ပြင်းရှင်နိုင်အောင်ပြေလို့နေပါထိုင်ရအမောဟာတို့နာကဘူး